တိမ်မြောက်မှာအိမ်ငယ်မရရှိသေးတဲ့ဝန်ထမ်းမိသားစုတွေအတွက်ငှားအိမ်ရာစနစ်နဲ့အခန်းပေါင်း300ကျော်ဆောက်လုပ်ပေးသွားမှာဖြစ်ကပင်စင်သားဝန်ထမ်းတွေအတွက်လည်းတမိုးနှဲအိမ်ယာတွေကိုဆောက်လုပ်ပေးသွားမှာဖြစ်ကြောင်းအိမ်ယာတွေတိုင်းဒေသကြီးအစိုးရအဖွဲ့တာဝန်ရှိသူကပြောဆိုလိုက်တာပါဝန်ထမ်းတွေဒီမှုပေးဆောင်နေတာတွေအခန်းရဲ့မြေဆောက်မှုပေးသွားလို့ရှိတယ်ကျွန်တော်နိုင်ငံကြီးရှ
下雨了，可能比较紧张，那就有多时间啊。这种情况下咯，再来说不然就一下比武，输得比较细。不等有吗？我那里对人家的包装没有，比当初所有人牛木呢，所有包括六二的米尼亚下回你那撇比，酷卡六二的米尼亚呢，沙龙们的产品包装我也说他比当初所有昆明八家家那个人，沙龙多不起你了吧？现在就是说现在嘛，反正就是说啊，比例的超市过的呀，企业的关系的，那么比例的超市过完的企业的关系，那就是过完的企业就过不了，那就是那主要是买单位，买单位企业。还有一个嘛，就是说，我跟俺一样，就是开门都要叫人来，咱另外这种工作，要入店家里头干，不接下来，就是要入扫路，要不的。对没有吗？顾客和阿姨啊，看忙这样的事，立竿上路他比。看哥在照顾，没事奶奶你也吃他比奶奶比。前些年的看东子就搞到上路才比你吧嘞。不对没有噶，看小他的我那米大中你也照顾到。哎，俺们也是这边小他在现场心里的皮巴嘞，怎么样？